မေလ23ရက်မှ19ရက်ထိစောင်းစီတပိတ်တာလည်းခြေကန်လကားရညိုစင်းတို့ချက်5220ဖြစ်ကြောင်းစားသုံးစီတင်သွင်းသူလောင်ဖျက်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီမှသိရပါဗျ။စီပေါ်ရေးနှင့်ကုသရေးဝန်ကြီးဝင်ကြီးဌာနစားသုံးစီတင်သွင်းသူလောင်ဖျက်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီအနေနဲ့စောင်းစီကပစင်းတို့ဖြစ်ပေါ်ပြောင်းလဲမှုနဲ့အညီပြည်တွင်း၌ဖြစ်သင့်ဖြစ်ထိုက်တဲ့စင်းတို့များဖြစ်ပေါ်စီထိန်းချုပ်ဆောင်ရွက်လည်းရှိပြီးစောင်းစီအဓိကထုတ်လုပ်တင်ပို့တဲ့မလေးရှားနိုင်ငံမှာဖြစ်ပေါ်နေတဲ့ FOB စင်းတို့များကိုနေ့စဉ်စောင့်ကြည့်ကတည်ယူပို့ဆောင်ကကုန်ကျစရိတ်များ၊ဗန်စရိတ်များ၊အခုံအခများထည့်သွင်းတွက်ချက်၍ပြည်တွင်းစည်းကွက်၌ရောင်းဝယ်ဖောက်ကားရမည့်အခြေခံလက်ကားရည်ညွှန်းစင်းတို့ကိုထုတ်ပြန်ပေးလျက်ရှိကြောင်းသိရပါသည်။ယခုပတ်အတွင်းကမ္ဘာစောင်းစီထုတ်လုပ်တင်ပို့တဲ့နိုင်ငံများတွင်ဈေးကွက်နှင့်ဈေးနှုန်းဖြစ်ပေါ်မှုများအရ2024ခုနှစ်မေ23ရက်မှ19ရက်အထိရန်ကုန်အထိုင်ဈေးအခြေခံလက်ကညညဈေးနှုန်းမှာစောင်းစီတပိတ်တာလေးကျပ်9220ဖြစ်ကြောင်းထုတ်ပြန်ကြေညာထားပါသည်ဒါအပြင်ပြည်တွင်းဈေးကွက်အတွင်းဈေးနှုန်းမြင့်တင်ရောင်းချခြင်းဈေးကစားရည်ရွယ်ချက်ဖြင့်တိုးလောင်ခြင်းနှင့်ပထမတိလှုပ်ဆောင်မှုများပြုလုပ်ပါကအရေးကြီးကုန်စည်နှင့်ဝန်ဆောင်မှုဥပဒေအရအရေးယူဆောင်ရွက်မှာဖြစ်ကြောင်းအသိပေးထုတ်ပြန်ထားပါသည်